ဒါတော့ကျွန်တော်စကားဆာရဲ့ဘျူဟာကြတဲ့ဘောနော်လက်ကတောင်ကုန်းညိုတင်ထားရပေါ်စီကနေချင်းညင်ဝင်လေးဖြစ်ပါတယ်ရန်ညိုတာရလှပနေပါပဲဗျာအဲ့ဒီအမှန်ဆိုဖျားအယောင်ဆောင်ပြီးတော့လေဖျားတကယ်တော့ဖျားအယောင်ဆောင်တော့မဟုတ်ပါဘူးဖျားလို့ပုံလည်းညိုထားပြီးဘန်ကာတွေတည်ထားပေါ့ငါဆိုလို့ရှင်လေဆင်းလင်းဆင်းနေပါအဲ့နဲ့တေချာစောက်ထားနေရာလေးတခုပေါ့